哇哈哈哈！奈个的弯路随便弯吧，一家母女两三母女，你家母女为啥？阿达比尼亚算一米，都真尼玛！阿达比尼亚算一米，都真尼玛！那是真嘛？人家不呀，你来真呀？你就是装傻。不变你你把面，哇哈哈哈！阿爹是这个多，哇哈哈哈！不会你你个把多，哇哈哈哈 ！S D A R star， 哇哈哈哈！都是表，都是诺扎。谁这个呀？第二位呀，看不见。就是讲这个厉害了吧？好个吧？别个拉稀的，这个路来表来，慢慢来看不见。慢慢来。啊，路说就那路哎，都是诺扎 C C。阿来背了，我去办了，看不见。阿不是飘飘的，叫 C C 的，好，要了吧？别个。好的，别个。路说阿真牛。卡不了了，你一百啊？懂啊，黑黑白白钱。哎，对呀。你们那在做嘞？你个老黑黑白白钱来，在做啥嘞？黑白毛钱皮，喏，钱毛钱是在怎么做？来着爸爸是啊？好办嘞，哪里的 ？OK。哎，对，就到这钱毛家啊。OK。喏，弟弟们，背着嘞钢筋来呀，没标钢，标钢，没标钢，标钢，没标钢，标钢，谁家面子跟家包来？哎，拿标钢玩。喏，哎着。提高这个的新边价嘛，比七大欧呢三得多啦，对，谁不要抓吧？高那边，下一点，喏，下一点，给。第二个，陈不老一，陈碧英，啊，陈碧英，喏，你爸爸嘞，你那说啥的模糊，说啥些的，你爸爸嘞，好啦，啊，你嘛三得那多啦，哦，说啥些，你，他到说啥的拉你啦，哦，你不得几多高那不会，哦，都弄压的下不不。哈达双阿里啊，好个啊，哈达双阿里，哎，好玩的，他背的也吃皮的，好个，喏，你克里面哦，给了皮皮，买背着马肉 ，super 大牛肉面皮包的，很香的吧？别个，就是那伊，我的面呀，我的面呀，五万马吧，好包的，五万马吧，不老早都来五万多的时候，都也已经热炒了啊，格那个带包出来吧嘞，这边你也是的，五包五，五包五，喏，好个，对啊。别老别来搞嘞，搞嘞，啊爷大来搞，啊搞嘞搞嘞搞嘞，喏，他酷呗，八嘞，啊不要讲不要讲不，哦，那我骗你，老干老垃圾呢对吧？啊古宝古啊 ，OK， 你别个乌毛地嘛，好不好 ？OK， 他白话乌毛地老乌头不要嘞，哪一把？就那路个刘先生牛子地地，他那乌头不要嘞，乌毛地嘛，好不好？哎，走路的啊，你不要克里头，盖了皮皮，把皮嘛皮扒嘞 ，OK， 还有哈达吃的米巴皮嘛，好不好？以前的大屋耶。没标高，标高出来高脚个，别楼里面好嘞，看啥比较方便。上午来呀，到江眉毛，那眉毛嘛嘞，到面边。什么来呀？当表妹么？那没出马嘞，当面边。慢慢叫。干嘛没啥事啊？表呀耶，大姨娘嘿，当面嘛。这个也是的呀，面面的面嘛没有，面面的没有。OK， 这那没够少呢的。慢哪不？好的慢了。OK。嘛，高木香，高木香，飘往西沟塔吧，看咩？嘛，高木香，高木香，飘往西沟塔吧，看咩？哎，老哥，我问你，白露尼高木嘞？白露尼也木露。啊，啥树高山，啥个罗西尼？啊嘞！高呀！哎，看就没来点，啥啥的，公路啥不来吧？ OK。十五年用啥不来吧？阿公啥？他们那标准标准多，是干嘛的练标吧？没标准没标准多，我不知道为啥今天用嘛多是干嘛？都没搞我们那路五多的新的标多是干嘛路 ？OK。这里查个白下，身边也没工人啊，没标工没标工标工没路。OK。不然在这没命，喏。OK。这条路你过你要不灭大他。
没事了，干嘛？我老爷，叫你下来不就讲呢？把那边啊，我们叫我搞干嘛？不要搞，不要说了，讲讲嘛，干嘛呢？就讲讲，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 把你表你拿住，哎呦，阿多阿弟阿多公你笑表你嘛，都不能拿来拿来着嘛嘞。你讲拿来，阿多东边的路口嘞，东边的，东边的路，边路你娘的路，哦，车嘛老嘛，车嘛刚东边的口嘞，冇好过，我路线都是在十八号背后表阿嘞，滴滴恰恰表不一定拿嘞，新的、零的、红的嘛，十八号背后表，哎，不晓得十八号背后表，一时时表在嘛，过时阿哩呢，过时阿他妈哩呢，过不一定呢，一时表哩我没嘞。老皮子，我老爷，表家来表 ，OK。我也是三朝大哥，爸比。慢点啵，就那路慢慢的骑在那个皮表 ，OK。家里吃那边的钢筋啊，不标钢，标钢的，不标钢，标钢的。哦，明白那个说的是不地方，来呀，当中二班那没出来，哪一个？对呢，那没呢，哪一个？慢点表 ，OK。今年多呀，大概把说的来洗的表 ，OK。啥个？哎呀，应该来点说的来洗的表，妈妈。慢点不啦 ，OK。不标钢，标钢说的呢嘛，就那路木大瓦大，好，来来标数金，妈妈。不知道我啥有缘，今年到这个我标数金。冰冻呢，公仔做这个，表示金；单怕不拉巴，喏，就我们系列这个，表示金。第这个的我都没表示我们收入钱，我是讲篱笆太窄的呀。来了，我们路看面路，就那路啊，表示现金比较嘛，表刚表刚说的，刚才阿妈，看面呢，就那呢，路上就嘛走。我路线那说的，爸爸表表，面试又不会拿，我算他的。算下来的。我明白，那阿妈一般没进楼，没有没，我是单我没进的。我是单我没进的，没得人呢，在那的。我没，我我的那种啊，得人都不怕来的。我不离啊，那阿妈，给你阿呢。ดอนเนซ่าดอนเนซ่าตรุนี่แกเอากะโหนะอู้ตะบอดูละหมัดโดบิรอละทะไล่จ๋าเลยซุฮ่าพาไปดาโหอ๋อมองยิงกะจุยดาเลยอะไม่ได้แกมามองยิงกะจุยดาละหมัดโดบิรอละทะไล่จ๋าเลยยิงยายยิงอยู่ไล่ดายิงยายยิงอยู่ไล่ดาโอเคเลยเมียน่ะก้าวน่ะเฮาเด้อะน่ะก้าวน่ะบาไปโหลมาตอลุดาตรุนี่เอาเยซิยิฉินี่อะเต็มมาลาบิรอเต็มมาลาบิรอเต็มเนี่ยเต็มมาเผาะก้องเผาะก้องกว่าไฟเลยล้วยบาสิตะติยะกะบาสิจี้โหดายกละแกเมซุโลชิยิเลยว่
ကြောက်ကြောက်ဘာလို့လဲဆိုတော့ကြောက်ရမလို့ဘာဖြစ်လို့လဲမြန်မာနိုင်ငံမှာတော့နီယိုကလီးယားပေါ်နေပြီဗျာအော်ဟိုက်ဒရိုဂျင်ဘောင်းကြီးလားအကောင်းချော်ရေဘောင်းပြောက်တာပေါ့ဒီမလေးကိုပြောက်စေတယ်ဟိုက်ချော်ပြောနေတာလေကလီးယားပြောတာနီယိုကလီးယားဟိုကနီယိုကလီးယားဒါနီယိုကလီးယားနီယိုကလီးယားကလီးယားအသစ်ထွက်တဲ့ဟာအဲ့လေကောင်းချော်ရေလေဘယ်အဲ့ဒါမင်းပါဇက်ကမင်းအဲ့ဟိုမကောင်းတာကဒီချော်ပြောနေလို့မဟုတ်တာဟုတ်ကချော်ပြောနေလို့မင်းနယ်မှာရှိတယ်မင်းညမလေးအဲ့ဘယ်လိုမင်းနဲ့အတူတူပဲအခုပြဿနာတက်နေမင်းသိလားဟာဘာညမလေးပါပြောလို့ဟာနေမှာပြဿနာတက်နေမင်းသိလားဟာဘာဖြစ်မင်းညမအဲ့လိုပဲမင်းလိုပဲဟိုပါဇက်ကမပြောကောင်းပြောကောင်းရှောက်ပြောပြီးတော့ဆူတောင်းတာလေဟာဘာလို့လဲကျမဘဝကိုတောင်းနှောင်ဖြောင်းဖြောင်းနဲ့အလင်းအောင်ပေးနိုင်တဲ့ပုံပေါ်နဲ့ညာပါလို့ရင်ရှင်ဘုရားဆိုတော့ကောက်ပြီးတော့ဆူတောင်းလိုက်တာအခုမင်းညမဓာတ်တိုင်ကြီးနဲ့ညာနေတယ်ဓာတ်တိုင်နဲ့အဲ့လိုဓာတ်တိုင်နဲ့ညာမှာသူများညမပြန်လာပြီးတော့မပြောကောင်းပြောကောင်းနဲ့လာပြောဓာတ်တိုင်နဲ့ညာနဲ့ရှိမှာလားမင်းအဲ့လိုပြောချင်းဆိုလို့ရှိရင်ကဲမပြောကောင်းပြောကောင်းဆိုတော့ကဲမင်းအခုလူရှင်တော်စတားပြိုင်အမ်စတားဒီစင်ပေါ်မှာမင်းဦးနောက်ဘူးကြောပြတ်ပြီးခောက်ခနဲ့ပြတ်သွားမလို့လားခောက်ခနဲ့ကဘာဖြစ်တာသိတာလေမလေးဖတ်ပါမဟုတ်သိတာဟုတ်သိတာလေမပြောကောင်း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 ရုပ်ကဘာဖြစ်လို့သိရမှာလဲကငါသဘောပြောပြတာဟမ်လူဆိုတာအသိနဲ့သတိနဲ့ကတ်နေမှာဩမင်းသတိရှိနေတဲ့ခါကျတော့မင်းကောင်းရမွန်ရရောက်တော့ဗောဒါမင်းကငါလစ်ကျင်နေတာ train နေတာ train နေတာဩတော့သွေးကြောပြတ်ပြီးတော့မသေးခင်အဲမင်းတို့ train မသေးခင်ကဘာလို့ကြိုစီစီရမလဲဆိုတော့အဲတော့မင်းကငါပြောပြမယ်မင်းတင်ဘယ်လိုဖြစ်မလဲဆိုတော့မင်းကဥမာခောက်ခနဲ့ဆိုအခုသေးွားသေးွားဟောဆိုအဲ့ဒီတော့ကြီးရောက်လာရောက်လာပြီးတော့မင်းကရန်ကုန်ဆေးဝင်သေးသွားသူကလက်မခံတော့မင်းကမူဝင်ပြန်တဲ့ဟောမူဝင်ရောက်တဲ့အချိန်မှာမင်းကိုစောင့်နေတဲ့မင်းမိန်းမနဲ့မင်းသမီးကထွက်လာထွက်လာပြီးတော့မင်းကိုကြည့်ပြီးတော့ one plan နဲ့ငိုဆွေး one plan နဲ့ပူဆွေးတော့ကားတွေရောက်ငိုကျွေးနေတဲ့အချိန်မှာငါမင်းမိန်းမရဲ့ချောလေးကိုပို့ပြီးတော့နှစ်သိမ့်ဟောမင်းမိန်းမငိုငါနှစ်သိမ့်ဘာနဲ့တိတ်မိမိမငိုငါငိုမိမိမတော့တဲ့အဲ့တော့မင်းနဲ့ငါမိမနဲ့ဘာဖြစ်သွားလဲဟာတော့လေးရလောက်ကြတော့ तू လည်းငါ့ကိုတန်ရောစင်တွေ့လာဟော तू ကတန်ရောစင်တွေ့လာတော့ထောင်းမှဆော့ဆော့နေတဲ့မင်းသမီးလေးကလည်းဖခင်မဲငါလည်းပရဟိတစိတ်ရှိတဲ့လူဆိုတော့နောက်ဆုံးတော့ကျွတ်ရတာပေါ့ယူလိုက်ရတာပေါ့ငါမိမနဲ့ယူလိုက်ရတယ်ဟဲ့လားအဲ့မှာတင်းချင်းဆုံးနဲ့တေသွားတဲ့ငါ့ကိုဘယ်နှရောက်မင်းရဲ့ချင်းလုံးဆိုရင်တော့တင်းချင်းကငရှင်းနေနဲ့ပျော်နေလောက်ပါရှင်းနေတော့နေရပါဘာလို့တော့ပြောနေတာလဲမင်းတို့များကတော့ပြောကောင်းပြောကောင်းပြောတာမင်းပါဇက်ကစီးစီးစီးနေကန်းနဲ့သွားတာဟုတ်ပါလေမင်းမပြောကောင်းပြောကောင်းမင်းအခုနကမင်းတေသွားတယ်တေသွားလို့ဗာပြေငရှင်းနေနဲ့ပြောငရှင်းနေနဲ့လေအဲ့ငရှင်းနေနဲ့ငါကြံတာမကြောက်ဘူးဟာဘယ်လိုငရှင်းနေမတော်လို့မြန်ငါမြုပ်ထားတဲ့နေရာကိုဝင်လာပြီးတော့ညိုတကြီးမှရှိနေတဲ့ငါရဲ့အနက်စင်းကိုကြိုက်ဖောက်ငါနာမှာမလဲတေသွားပြီဆိုမှတော့နားလည်းရှိမလားမသားရဲ့ဒုက္ခကောင်းကောင်းလေးပြောတယ်ကောင်းတဲ့ဘက်ကိုပြောတယ်မလားမပြောကောင်းပြောကောင်းကောင်းစီကမပြောကောင်းပြောကောင်းမလားမင်္ဂလာရှိတာလေးပြောမင်္ဂလာရှိတာလေးပြောဟုတ်တယ်မင်္ဂလာရှိတာလေးပြောမယ်ဆိုလို့ချင်းအဲ့ကြောင့်ပြောရဲတော့ကပ္ပလာကပ္ပလာကပ္ပလာမှာဆိုလို့ချင်းမင်းဘောလုံးဆိုလို့ချင်းတာတနိုင်ငံလုံးကပ္ပလုံးစောင့်နေတာနာမည်ကြီးတယ်လေဟုတ်တယ်လေတို့မြန်မာအသင်းသားကပ္ပလာမှာနံပါတ်1ဆိုတဲ့ဆူလာယူကြာသွားရင်ဟာဒီကောင်တော်လုံးပြပြီဒီကောင်မပြောကောင်းပြောကောင်းနေပြောတော့ပြောဟာမင်းဒီနေ့သာ
ไม่เอาไงเยอะกูช้ามาไม่เอาไงเยอะกูช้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 าไ
တွေ့ရမလားခင်ဗျာငရဲပြေအကုန်လုံးပြိုကျိုးပဲပြန်စီပြီးမီးလောင်လိုက်ကိုရင်ပြီးတော့ခင်ဗျာတင်းချင်းဆုံးနဲ့တေးသွားဘယ်လိုလုပ်ခင်ဗျာခင်ဗျာတေးသွားဘယ်လိုလုပ်ဟမ်မင်းမင်းမင်းမရှိဘာဖြစ်ရှိရှိတာပေါ့ခင်ဗျာမင်းမရှိအဲ့ဒီမင်းမတာအဲ့စီဘူတဲ့ကြလို့ရှင်ခင်ဗျာသွားပြရတယ်ရိုးပါပြန်ရမှာမဟုတ်အမလေးတလောက်မပြောကောင်းပြောကောင်းပြောနေတယ်ကောမင်းကိုငါကိုယ်တိုင်ကြော်အမဲမတာရှင်ပြန်ရတဲ့ကောင်းတဲ့ကမပြောပကောင်းပြောကောင်းပါဗျာပြောကောင်းပြောကောင်းအသက်ကြာอยู่ပါကြံကြံသမီးတောက်တရရတက်ကောင်းစွာသာဝိဇာတိတ်ပါလူကိစ္စကိုငယ်ကမသွင်ပြောပါလိမ့်မူအကျဉ်သူအားစကားချေတဲ့သမီးမဖြစ်ကလေးမဲ့သူချွတ်တဲ့ပညာညှို့မျက်နှာနဲ့ရောချလက်တွေအတန်းစိတ်ကြီးတယ်ဗျာမမကြောင်စကားပြောတဲ့နေရာမှာလည်းစကားရရင်ငါလေးတန်းဆိုတာရှိပါတယ်မမရဲ့အမပိုင်လည်းပြစ်တော်မြင်မဲ့ချစ်တော်ဝင်ပေးကြပါလို့ကျွန်တော်တို့ညီကိုညီကပြောကြရင်ဒိုင်းနေပေးမယ်အမစီရနားစင်ညီလေးဆိုင်ငွေပြုပါဦးခင်ဗျာရှင်ပြိုင်သွားတာတော့ပြည်ချင်းတဲ့တာဦးတွေချန်ပီယံတွေချန်ပီယံတွေဟုတ်ကဲ့ဒါသူတို့ရဲ့ချန်ပီယံတန်ဖို့သူတို့ပဲပြန်ထိန်းသွားတာဗျာအကျိတ်နေပါဗျာကျိတ်နေပဲဗျာဟုတ်ကဲ့ခေလုံးလေးတွေတွေးပြီးတော့ဟုတ်ကဲ့နော်ဟိုစူးစမ်းပြီးတင်ဆက်သွားတာတွေ့ရတယ်ချစ်စပွဲလေးတွေဟာတာမူရလေးတွေနော်မပြောကောင်းပြောကောင်းဆိုတဲ့ခေါင်းစဉ်အောင်မှာပြိုင်သွားတာအင်တာနက်ပြည်ကြီးတည်သက်ပါတယ်ဗျာဟုတ်ပါတယ်ခင်ဗျာဟုတ်ကဲ့အဲသူတို့ရဲ့ဟာကိုလေသူတို့ပြိုင်တဲ့ရှင်ပြိုင်မှုလေးကိုလေပိတ်သက်တွေကကျင်းတတ်လိမ့်မယ်လို့ပြောလင်းပါတယ်ဗျာမှန်ပါတယ်ကျွန်တော်တို့ဒီဘတ်စီစဉ်ကိုအထက်ပံဖို့ပြေးတာကတော့ချောင်းစိုးကိစေပြုံးပြော်ရွှေကိုနီတင်းမှာပဲဖြစ်ပါတယ်ကိုနီတင်းချောင်းစိုးပြောက်စီကို1998ခုနှစ်မှာစတင်ပြီးတော့ DKSH မှာဖြန့်ဖြူးရောင်းချပေးနေတာအခုဆိုလို့ရှိရင်နှစ်ပေါင်း16နှစ်ကြာခဲ့ပြီဖြစ်ပါတယ်အင်ဒိုနီးရှားနိုင်ငံမှာရှိတဲ့ကိုနီမစ်ဘာမှ 2DK interesting ကိုနီမစ်ဘာ interesting ကနေပြီးတော့အရေးသွေးမီထုတ်လုပ်ထားတဲ့ကိုနီတင်းချောင်းစိုးပြောက်စီနဲ့နောက်ပြီးတော့အားစေးတပြုတ်ရှိပါသေးတယ်ဗျာပြန်လို့ဗျာ Renovit Aze ဟုတ်ကဲ့အဲ့ဒါလေးကိုအဲ DKSA မှာဟုတ်ကဲ့ဗျာပြန်ပြူးပေးတာဖြစ်ပါတယ်ခင်ဗျာမှန်ပါတယ်ဒီကိုဒီတင်းချောင်းစိုးပြောက်စေးကိုအမျိုးမျိုးဆိုင်တိုင်းမှာလဲဝယ်ယူရရှိနိုင်ပါပြီဟုတ်ကဲ့ဒီထဲမှာနော်ကိုဒီတင်းတောက်ပြီးလို့ရှိရင်ချောင်းစိုးပြောက်ကပြုံးပြော်ရွှေပါစီခင်ဗျာဆူတောင်းပေးပါတယ်ဟုတ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့ချောင်းစိုးကင်းစင်ပြုံးပြော်ရွှေကိုဒီတင်းကျေးဇူးတင်ပါတယ်ဗျာဟုတ်ကဲ့ဒါလေးကကျွန်တော်တို့ဒူရှင်တော်စတားကိုအပတ်စဉ်ပတ်စဉ်ဟုတ်ကဲ့ဗျာထောက်ပါပေးတယ်ထောက်ပါပေးတဲ့အတွက်ကျေးဇူးတင်စကားပြောပါတယ်ကျေးဇူးတင်စကားပြောပါတယ်ဗျာဟုတ်ကဲ့ပြန်ပြောလေးဆက်ကြအောင်ဟုတ်ကဲ့ဗျာဒါကြောင့်ဟာသားချစ်တဲ့မိဘပြည်သူများခင်ဗျာမပြောကောင်းပြောကောင်းဆိုရဲခေါင်းဆောင်ကစမ်းသင့်တဲ့ဒေါ်လာရဲ့ပြက်လုံးလေးပြောက်ကိုလည်းခံစားပြေးကြပါဦးဇဗူရီပါစမ်းတဲ့ခင်ဗျဇဗူဒီပဲလဲတောင်ကျုံအောမာနမိတ်ထုံးနဲ့ကျုံမှာခင်ဗျားတို့ကျုပ်တို့လူဖြစ်တာနော်ဟုတ်ကဲ့ဟုတ်တယ်မလားမှန်ပါအရှေကျုံအနောက်ကျုံတောင်ကျုံမြောက်ကျုံကျုံလေးကျုံရှိတဲ့ထဲမှာကျွန်တော်တို့တောင်ကျုံဟာဖျားပွင့်တဲ့ကျုံပါဗျာမှန်လိုက်ရင်ဟုတ်တယ်မလားဟုတ်ပါဗျာဒါကြောင့်မလို့ဘေးဒုက္ခတွေလည်းပဲအခြားသောကျုံတွေလည်းမရောက်ပါဘူးဒါပေါ့ဒါပေမဲ့ဗစက်ကတော့စက်ပြေမင်္ဂလာရှိတာပဲပြောရမယ်နော်ဟုတ်ပါကောင်းတာပဲပြောရမယ်နော်ဒါပေါ့ဒါပေါ့ဟုတ်တယ်မလားမှန်တယ်ဒါကြောင့်မို့ကောင်းတဲ့နမိတ်ဆောင်လာလေကောင်းတာတွေပြောမကောင်းနာဟူသည်များအဝေးတို့လျှောက်ပဲကောင်းနာတွေပြောရင်တော့ကောင်းနာဖြစ်မှာဒါပေါ့ကောင်းနာတွေပြောရင်မကောင်းနာတွေကအဝေးကိုလျှောက်မယ်တဲ့ဟုတ်တယ်ဟာလားမမမုခတိုက်ဝင်ပါလေတပင်းတဲ့သူယူခလေကောရလာကိုစမ်းတယ်มุขะมุขะไตဝင်တဲ့လူမျိုးတွေကပြောရင်ပြောတဲ့အတိုင်းဖြစ်တတ်တယ်တဲ့ခင်ဗျာမှန်တယ်ဟုတ်တယ်နော်ဟုတ်ကဲ့ခင်ဗျာအယူပြောတဲ့ဇာတ်ကလည်းမှန်တတ်ပါတယ်ဗျာမှန်တတ်တယ်ခလေးပြောတဲ့ဇာတ်ကလည်းမှန်တတ်ပါတယ်ခင်ဗျာဟုတ်ပါခင်ဗျားတို့ကျွန်တော်တို့လူတပင်းတွေပြောတဲ့ဇာတ်တွေကလည်းမှန်တတ်ပါတယ်တဲ့မှန်တယ်ဟုတ်တယ်နော်ဟုတ်ကဲ့ဒါပေမဲ့အယူဆိုတာမျိုးကတော့ကောင်းတာလည်းပြောမယ်ဆိုးတာလည်းပြောမယ်ကောင်းတာပြောလည်းကျွန်တော်တို့ခံရမယ်ဆိုးတာပြောလည်းခံရမယ်ဗျာအယူကိုမပြောကောင်းတာလည်းပြောမယ်ပြောကောင်းတာလည်းပြောမှာပေါ့ဒါပေါ့ဒါပေါ့ခလေးဆိုတာလည်းခလေးကိုဗျာဟုတ်ပါသူလည်းမကောင်းတာပြောချင်ပြောမယ်မပြောကောင်းတာပြောမယ်ပြောကောင်းတာပြောမယ်ဗျာပြောချင်တာပြောမယ်အတိမှမကြွယ်သေးဟုတ်တယ်နော်ဟုတ်ပါဒါပေမဲ့ခင်ဗျားတို့ကြုတ်တော့လို့တပင်းတွေတရားတော့နှုတ်အလုံးမတန်မှဆောက်ဖို့ကောင်းတယ်မှန်တယ်ဟုတ်တယ်နော်ဟုတ်တယ်ဒါတွေဖြစ်တတ်တယ်လို့ရှေ့ဆိုမျိုးစကားတွေရှိခဲ့တာဗျာဟုတ်ပါဟုတ်တယ်နော်ဟုတ်ကဲ့ဒါကြောင့်မလို့ကျွန်တော်တို့တပင်းတွေဟာနှုတ်ကိုတော့အထူးဆောင်စားတတိထားဖို့တော့လိုပါတယ်ခင်ဗျာခင်ဗျာ
คนเต่าเย่เส้นลาบ่เมงลาชิชิปีซูตั้วไล่ตาฮ้อดิเบิกกูซั้นติล่ะครับเนี่ยโกรละครับเนี่ยเจ็ดติเมงลาป้องเนี่ยปี่สงเนี่ยเฉิงขาบ่ามันน่ะเด้อเราเสียตะมาเมียเป้อะไล่เดก้องสิงกะเลิกอืมไม่เปียวก้องเปียวก้องหอบป่ะตึกเยจี้เหหอบป่ะเด้อว่าจังหลู่ไดหลู่ไดเนี่ยตัดใส่มาเด้ไม่ว่าจังเลยสรุปไม่เปียวก้องเนี่ยสกาวกูเปียวมิซอมิลุ้มมิไก่มิบ่ก้องน่ะดิขึ้นเลยมันน่ะๆๆๆก้องน่ะดิเปียวมิซอมิลุ้มมิไก่มิ
ไม่ใช่ป่ะจนเราเนี่ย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 เ
မမအပင်တော်မသူ့စီကနဲ့သူ့ပေါင်နဲ့သူလောက်ရတဲ့ချိုးမှာဟုတ်ကဲ့ဟုတ်တယ်မလားမမခင်ဗျားတို့ကျွန်တော်တို့ကလည်းအနုပညာသဘာဝတွေဖြစ်ပြီးတော့တွဲပြန်လျှောက်ပြလို့တော့မဖြစ်ဘူးစီးလည်းပေါင်နဲ့ပြောမှာဖြစ်မှာဗျာပြောကောင်းတဲ့အရာတွေပဲပြောစက်တည်မင်္ဂလာရှိတာလေးပဲပြောဗျာဟုတ်တယ်အဲစက်တည်မင်္ဂလာရှိတာလေးပဲပြောမပြောကောင်းတဲ့အရာတွေဒီနေ့ကစပြီးစမ်းတစ်တို့ဒေါ်လာတို့မပြောတော့မပြောတော့ဘူးဟုတ်တယ်မလားဖခင်တကာကြီးပူစမ်းတစ်ရဲ့ဟုတ်တာဘောဘောကျောင်းတကာကြီးကိုတော်လာရဲ့အဲအဲ့လိုစက်တည်ရှိတာတွေပြောလိုက်မင်္ဂလာရှိတယ်ဟုတ်တယ်တောင်းစားစမ်းတစ်ရဲ့ခွေးတော်လာရဲ့မယိုင်းတော့လုံးနဲ့ငါတိုက်ယူခါမလို့ဆွဲရိုက်တာလေအာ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 မကောင်းတဲ့စိတ်ကိုနည်းနည်းလေးတွန်းလိုက်တာနဲ့ရုပ်တည်ပါပြတ်သွားတာတွေ့လေ။အော်ရောပါသွားတာ။အဲကောင်းတာပဲပြောမယ်မကောင်းတာမပြောနဲ့လေ။ဟုတ်တယ်ဟုတ်တယ်ဟုတ်တယ်။ပြုံးစားလေမကောင်းတာပြောရဆိုငါတို့ရောက်တော့မှရှိသေးတယ်။ဘာလို့တော့ဟဲ့မတ်ချိုဟဲ့ပါဖြစ်လို့ဟာမင်းကလည်း तू ကစိတ်တနည်းဈေးထွက်ပြီဆိုတော့ तू ကမင်းဗဇတ်ထဲကကောင်းတာမပြောဘူး။ဘာဘူး။ဗီဒီယိုခါပြတ်တွေဝယ်တယ်ဖုန်းဆုပ်တွေဝယ်တယ်ဟိုအဆုပ်တွေဝယ်တယ်ဒီအဆုပ်တွေဝယ်တယ်ဒီအဆုပ်တွေဝယ်တယ်ဟိုအဆုပ်တွေဝယ်တယ်။ तू အိမ်မှာအခုချိန်ကြီးအကောင့်တစ်ခုမှမရှိဘူး။ယူထားတဲ့သူ့ရောက်ကြတော့ခြေထောက်တစ်ဖက်ကပြာ။ဘယ်ချက်ကဝယ်လာ။အဲ့ဒီတကယ်ပြောတာ तू ကမင်းဗဇတ်ကမချက်တည်မှမရှိတာ။အော်အဆုပ်တွေပြတယ်အပြက်တွေဝယ်တယ်ဆိုရောက်ရောက်ကြညာတော့လည်းချီပြက်နေညာဟုတ်တယ်ဟုတ်တယ်ဟုတ်တယ်အတိတ်နမိတ်မပြောတော့ပြောတော့ဆိုပြောတော့မပြောပြောကောင်းပြောကောင်းတော့မပြောနဲ့ဖိတ်လေမင်းကလည်းပဲအလူတွေမှာကြည့်လိုက်လေဘာဖြစ်အလူတွေမှာကွာအခုလှူကြတယ်တန်းကြတယ်လှူကုန်ပြီဆိုလို့ရှိရင်ကုန်သွားပြီစားကြမရှိလို့သွားကြသွားသွားကြသွားကြလို့ပြောလာခဲ့ပြောလို့တချင်းလေးနဲ့မင်္ဂလာရှိရှိပြောတာရှည်စက်ချလို့ပြီးပါပြီတရားနာလို့ပြီးပါပြီအလူတော်ကြီးလေအောင်မြင်ပါတချင်းနဲ့တော့အဲ့ဒီအချိန်များတချင်းဖို့နဲ့အချိန်တော့လက်စင်းရီတော့တောက်ရဖို့လမ်းမမြင်ကုန်ပြီအဲ့တော့မပြောကောင်းတာလေလုံးဝမပြောတော့တဲ့အချိန်မှာတချင်းလေးနဲ့တွားလိုက်အဲကောင်းနေဟုတ်လားပြောပြောရှင်းရှင်းလေးဆက်ပြုံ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 အားအားတချင်းနေလေအများကြီးရှိတယ်နော်ဟာလေကုခစ်ကောင်လေးတွေကုခစ်ကောင်မလေးတွေဟေးဘုန်းနှမစာရီရေလို့ကိုကြရဲရှိတဲ့စာသားရဲ့အဆန်လက်ခွင်ကြရဲညွတ်ကြည့်မဲ့သူတို့စကားလုံးတုံနှုံနေတယ်ဟိုင်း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 ဘူးလေခင်ကျင်လို့ပါညာလေးရဲ့ခင်ရပါရဲ့ကွီးရဲ့ခင်ကျင်လို့ပါညာလေးရဲ့ခင်ရပါရဲ့ကွီးရဲ့ညာလေးနာမည်ပတ်သူလေ I'm not mad at you. I'm not mad at you.
นี่ไล่ไปเอานี่ฮอดๆๆๆๆๆๆๆอำมาเรียนมาเลยอำมาเรียนมานี่ดาจายินซะบะมาซาเป็ดกะบาลูမျိုးมาเป็ดเว้ยฮอดๆไม่เปียวก็เปียวนี่ไม่เปียวนี่ไม่ก้าวหน่อยไม่ลุกนี่เลิกออกไม่เปียวฮอดๆมาเลยอะนี่เนาะไม่เปียวก็เปียวนี่เปียวไม่ลุกก้าวลุกก้าวนี่คิดสัตว์ล้ําปกมาเนี่ยดีรู้ติดซะเลยเหรอวะอะเราเปียวเราบ่ฮะกูอ่ะนี่มีบะโลตบอดทาไปบะลอกลุกเป๋ๆอกางเปียวได้หนูเนี่ยหมอบูอกางเปียวได้หนูเนี่ยปอบบูยอมจ้าจ๊อกจ้าบะเลยเราเราบ่ผิดหรอกเลยไม่ไม่ต่อมีปอต่อมีปอกูมันบ่ผิดหรอกบะลอกลุกเป๋ลุกเป๋กางเนี่ยบ่เปียวบูกางเนี่ยบ่เปียวบูจม้าอ๋อตัวอะแต่อยู่จี้บีสรเอาลูกจี้สรปิ๊ดๆปิ๊ดๆเปียวได้ถ้าบ่ไม่มาเอ๊ะอะนี่ปิ๊ดๆปิ๊ดๆกูจม้าไม่ขันได้มูไม่มาเอ้โหโหยกมาสรแล้วอเมเบ้ลิอ้าวมิตรตาทาไล่ป่ะไม่เอาไม่เอาจม้าตะบ้าดูเลยว่าชิอเมโหชิตั้วพี่รอหลุดปี้ไม่มาบลูเปียวไล่ขาเราวะไม่ไม่เปียวก็เปียวก็วะอ้าวงาอเมลิหาพยาเนี่ยตะไคเนี่ยเปียวได้มาตามิกิโหหลุดปี้อ่ะไม่เปียวก็ไม่เปียวก็ไม่เปียวก็ได้เปียวได้แล้วมะกูจม้าไม่ขันได้หรอกต่อเมียญะลงอ่ะเลยตินน่ะมะกูลิญะลงอ่ะแล้วไม่กล้าปิ๊ดซี่ปิ๊ดซี่เนี่ยตะเชิงรู้เต็มรู้เนี่ยจม้าไม่ขันได้หรอกจม้าไม่ขันได้หรอกเจ้าว่าเนี่ยไม่มาเอ๊ะไม่เจอกองน่ะนี่ไม่เจอบาเนี่ยไม่เจอกองเลยเจอมันไม่ใช่ขึ้นมาแล้วไม่ได้ปิดแล้วเจอบาเนี่ยก็ไม่ไปบ่กูบ่รู้ลุกปิดไหนมันลุกปิดแล้วเชิญจะมาดีไอ้วะเส้นน่ะน้องนี่อยู่มั้ยอยู่มั้ยนี่บ่ไม่มาอยู่มั้ยน้องนี่อยู่ปิดไปอะลุกแต่ไม่ลุกบ่เนี่ยไม่มาเอ๊ะตั๋วปิดอะล่ะซอยอกไม่มาตะบอจ่ะไม่มาตะบอจ่ะเอ๊ะกูลุกปิดมั้ยอะกู Facebook บ่ดิมาตะเมียนี่ลุกปิดน่ะโดนลุกปิดละลุกไปมาเนาะลุกปิดบ่ได้ลุกปิดบ่เนาะซอยอะล่ะซอยกูต้องลุกปิดลุกนี่บ่ลุบปิดตาบ่ป่ะพี่โอ๊ยลุบปิดพี่จ้ะบ่บ่ลงเสร็จแล้วอ่ะมาเอ้ Facebook บ่มาบ่มีมุล่ะอะมาตัวแม่ที่ส่งเลโอเคอะมาทุบเล็กทุบชาไปบัดละคลิทับแค่ไอ้เปียวว่าจะเฉยต่อท่าล่ะแกบ่โอ๋แล้วแม่อะไปตรงนี้ล่ะกูอ่ะไม่เหนียวสุมันเหนียวสุแล้วแกบ่โอ๋หัวเล่หัวไม่เชื่อซาล่าเชื่อขับไปพาญาโซพี่แล้วอะตรงลุบปิดทับแค่เอ้าทับแค่เอ้าแล้วทับแค่เนาะทับแค่เนาะอยู่กับมันเลยมันเจอกันไปตัวมั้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 ยกูก็ชิกเก็นซอมเป็นลงอ่ะจริงๆกูชิดดูอมลีอย่าอยู่ถอดอ่ะหลุดออกมาเลยก่อนเนี่ยอ้าวเสียเสียลงมาล่ะไม่มาตะบอกว่าไม่มาตะบอกไม่มาตะบอกอ้าวซอจม้ามาไม่ตัดเด็ดได้เปลี่ยนเวอร์ชั่นเปลี่ยนแล้วเอาซ้อมหน่อยมั้ยเนาะชิมมันก็ได้ลุบอีกแค่บาเจ้ากูบาเนาะอ้าวจม้าตัวมั้ยโอ้กูอ่ะได้ชิกเก็นซอมแม่เอ๊ะมีนางบัวจำมาเว้ยตื่นตะเมียอจุกုံยุ่งสับเปียสิรอมีตู้สกาวตาหน้าถองไล่ต่อมั้ยมีตาหน้าถองไล่ต่อมั้ยอมิงอ๋อมีพยาบาลก็จะมาซุมีพยาบาลก็จะซุพยาบาลก็จะซุเอายกยกไม่เส้นหรอกเลยเอ๊ะเส้นหรอกเลยเอ๊ะเส้นหรอกยกอีกไม่ไม่เส้นแล้วอะบาละซีโลกาวโลกาวมาซีอะมาดิเส้นยกมาซีนี่ตาอ๋อยกเส้นหรอแล้วซอมาเย็นมาตีนี่ตรงบันดิมาเส้นเส้นหรอยกแกๆๆไม่มายกอีกซอรออเมเนนานานี่หนีรู้อย่างอ๋ออเมนโนก็ไปเส้นรู้อย่างนี่เอ๊ะเยอะๆมั้ยเอ๊ะยะๆๆบาดนี้ไม่ได้มาทันแล้วแม่ยะตาลียะยะๆตาลีเอ๊ะแม่ไอ้ดอกแม่ไอ้พุ่นเนาะตาเนาะแม่ไม่เป็นไม่ได้เลยไม่เลยแม่เอาตายแม่บ่เอาไปไอ้มีดาเนี่ยแพ้ผู้มาทับแค่ล่ะพี่อ๋อแม่ไม่ตาแม่ไม่ทุบเลยดิพี่หาตาแม่อ๋อแม่โหตาหลุลาเลยคลีแลจ้างเลยแม่ฮอดเด้โหไม่ยีๆไม่ซาวล่ะชี้ล่ะเอ้โหตายตาปูได้ตอนนี้ดำเนี่ยฉลาดซะไม่ซาวเอาตายเอ๊ะไม่ซาวเลยไม่ซาวไม่ซาวนี่ซาวมึงซาวมึงซาวจนเราจนไม่ยินยับเข้าบ่มาจี้นะจ้าพี่ตายซาวซาวโอ้เอ้ตาซานอ๋อตาซานล่ะโอ้ยตาซานมาแล้วตาอ๋อไม่อ่ะอะเส้นๆเส้นๆไอ้มายีมาคาเท่ล่ะไม่ได้ตุงจี้นี่กูเลยจะตายหมอจ้าหมอล่ะจ้าอ๋อไม่ไปซาไหนดีทําไมตาซาวไม่ตายเร็วทําไมตาเร็วไม่ซาวไม่ซาวไม่ซาวไม่ทําไมยับเข้าบ่มาจี้นะตลอดจ้าน่ะดีโอ้ทําไมอ่ะซาไม่ซาวไม่ซาวงั้นตาซาล่ะเออตาซาเดตัวเดี๋ยวผมตาตัวเว้ยอ่ะไม่มาปาดิไม่มาปาดิไม่มาปาดิมานี่มึงดาดิอ่ะเอ้ยเบรียเบรียนี่ปาละอ่ะไม่ออนไลน์ช็อปปิ้งอ่ะมาละโหเนี่ยมันมีมาซั้นเนี่ยเว้ยมันมีมาซั้นเนี่ยอะลูกเว้ยอาตาจ๋าอย่ากลางกลางสวยจ๋าเด้อโหนึกจ๋าไม่ต้องญาติรู้ไม่มีแม้แต่เพิ่นอ่ะต้องเอาอย่างเนี่ยซาตาลิซาอาลิซาอาลิซาอ๋อแม่เฮ้ยอ๋อแม่เฮ้ยอ๋อมาได้แล้วครับพี่มาแล้วเอ๊ะนี่ๆๆเอาไปแชร์หน่อยดอกเอาไปแชร์หน่อยแม่เอาไปแชร์หน่อยแม่เอาไปแชร์หน่อยแม่ไม่ได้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 ไม่ได
mà biểu không nào để biểu mà lúc con nào để lúc mấy ba điều lúc gì để ta ta mi để ăn tuệ ô lấy số bây giờ mà thắt để tận lại ya rồi này có sẵn tiền không nhỉ chết tiền mình là bao nhiêu tiền dùng để chơi mà nhỉ mà này con nào để lấy biểu cái bì bà bì không nhỉ ok mà con nào để lấy thóc ra cái bì bà bì nhỉ mà này nhỉ cha muốn lấy à yêu quý sao không chốn nhỉ mình là bì mu mà xí ra cái xí cả mà toàn đi mua cái gì cha lại mày tê bê đâu cả nằm mày mà bịa này âm mà mốc chả thề lên này mà con ra cả mà biểu cha về sát đá cùng sòng ông chén đồ đi mu ông mi ông mi ông mi ông chỉ yêu em sai bịa gì không nhỉ $30 ဗျာမမ important အတွဲညီပါတယ်အဲလေးယူလေးသိရအစားတရားစလုံးเนาะအပူအထောက်လေးတွေ important ကောင်းပါတယ်ကောင်းပါတယ်ဗျာဟုတ်ကဲ့တင်ဆက်ပုံလေးကလည်းခင့်ပြီးပါတယ်ဟုတ်ကဲ့เนาะယနေ့ခင်မှာဖြစ်ပျက်နေတဲ့အဖြစ်ပျက်ကလေးတွေကိုဘူတီးပြီးတော့ကျွန်တော်တို့ပေးထားတယ်မပြောကောင်းပြောကောင်းဆိုတော့ခေါင်းစောကမပြစ်အောင်လို့ဟုတ်ကဲ့ပြက်လို့လေးတွေတီထွေဆက်သွားတာလည်းတွေ့ရပါတယ်မိဖာမြားကျင်းတဲ့သဘောကျပါလိမ့်မယ်လို့ပြောလို့မိပါတယ်ခင်ဗျာကျွန်တော်တို့ဒီဘတ်စီစဉ်ကိုအဓိကပံ့ပိုးပေးတာကတော့ချောင်းစိုးကေးစင်ပြုံးပျော်ရွှေကိုနီတင်းမှာပဲဖြစ်ပါတယ်ကိုနီတင်းချောင်းစိုးပျောက်စီကို1998ခုနှစ်မှာစတင်ပြီးတော့ DKSH မှာဖြန့်ဖြူးရောင်းချပေးနေတာအခုဆိုလို့ရှိရင်နှစ်ပေါင်း16နှစ်ကြာခဲ့ပြီဖြစ်ပါတယ်ကိုနေတင်းချောင်းစိုးပြောက်စေးမှာကျွန်တော်တို့60မီလီအရည်နဲ့အလွယ်တကူတည်ဆောင်နိုင်သောအိတ်ဆောင်လေးလုံးကပ်တက်ပလက်ပုံစံဆိုပြီးတော့ကျွန်တော်နှမျိုးရှိပါတယ်ခင်ဗျာနှမျိုးထုတ်ထားပါတယ်ဟုတ်ကဲ့အဲကိုနေတင်းမှာချွဲသလေးကိုကျေစင်နိုင်တဲ့ action နဲ့ချွဲခတ်ထုတ်ရမှာလွယ်ကူပြီးတော့လေချောင်းကိုချောမွေ့စေတဲ့ action တို့ပေါင်းဆက်ပါဝင်ထားတဲ့အတွက်တလိပ်ထွက်ချောင်းစိုးခြင်းအမျိုးမျိုးကိုတက်တာပြောက်ကင်းစေပါတယ်ခင်ဗျာဟုတ်ပါတယ်ခင်ဗျာအထို့ပြင်ချောင်းချောက်စိုးခြင်းအေးမီတုတ်ကွေးကြောင့်ဖြစ်သောချောင်းစိုးခြင်းရာသီအကူပြောင်းမှာဖြစ်တဲ့သောချောင်းစိုးဝေဒနာအမျိုးမျိုးနဲ့လေချောင်းကိုရားရံ၍ချောင်းစိုးခြင်းချွဲတလိပ်ကိုပါအလွယ်တကူခတ်ထုတ်နိုင်တဲ့အတွက်ချောင်းစိုးခြင်းအမျိုးမျိုးကိုလွယ်ကူစွာတက်တာပျောက်ကင်းစေနိုင်မှာကြောင်းဒီနေရာနေပြီးတော့တည်င်းကောင်းပါရင်နဲ့ကျေးဇူးရှင်ကိုကျေးဇူးတင်ရပါတယ်ခင်ဗျာအမှန်ပါခင်ဗျာဒါကြောင့်ချောင်းစိုးကင်းစင်ပြုံးပျော်ရွှေကိုနီတဲ့အဲဒါဆိုတော့အမှတ်စင်းကျင်ကြအောင်လက်သက်တွေမျောလင့်နေတဲ့အမှတ်စင်းဗျဟုတ်ကဲ့ကြော်ကြပေးကြကြအောင်ဗျအဲကြောက်ရောက်လာတာပြီချစ်နဲ့တာဦးရမတ်တရားနဲ့ခုနှစ်မှတ်ဖြစ်ပါတယ်ခင်ဗျာ $30ပါခင်ဗျာတရားနဲ့သုံးမှတ်ပါဗျာတရားထူးစီစီလေးဟုတ်ကဲ့ဗျရှင်းပြသွားတဲ့အတွဲနဲ့တွဲကိုအောက်ကဒိုင်လူကြီးပြင်းပြနေပြီးတော့ဝေဖန်ပေးမယ်အမှန်မှန်လေးဟုတ်ကဲ့အဲ့ဒီစီစီဖြစ်ပါတယ်မှန်ပါအဲ့တော့ပထမဆုံးကျွန်တော်ဝေဖန်အကြံပြုပေးပါဒီဘက်ကကျွန်တော်လူရှင်တော်ကြီးဥပိုးတိတ်ပါနှစ်တွဲလုံးကတော့အကုန်ကောင်းပါတယ်ဘာကြောင့်ကောင်းတာလဲဆိုတော့ဒီဘက်ကကိုပြီချစ်နဲ့ကိုတာဦးနဲ့သူတို့ရဲ့တဘာလည်းမသေးတော့ပါရွှေစတားပြိုင်ပွဲရဲ့လမ်းကြောင်းသူတို့တွေတည်သွားပြီလမ်းကြောင်းရှိတယ်ဆိုတာပြက်လုံးရဲ့အနေထားပြက်လုံးကအပေါ်ပြက်လုံးလည်းမပြက်ရအောင်အောက်ပြက်လုံးလည်းမပြက်ရအောင်အပေါ်ပြက်လုံးဆိုတာနိုင်ငံရေးနဲ့ပတ်သက်တဲ့ပြက်လုံးအောက်ပြက်လုံးဆိုတာကရုပ်ရင်းကြမ်းတမ်းတဲ့ပြက်လုံးမျိုးဒါတွေမသုံးအောင်အဲ့ဒါတွေကိုလည်းသဘောပေါက်သွားပြီဆိုတော့ရှောက်လန်းရတာနည်းနည်းလွယ်ကူသွားပြီပေါ့ကိုပြီချစ်ရဲ့ခွန်တော့ဆိုပုံလေးအဲလေအထားအသူတွေစကလုံးရဲ့အတိတ်ပဲနဲ့ဆိုင်တာတွေကောင်းပါတယ်တွေ့ကကိုစန်တစ်တို့ကိုတော်လာတို့သူတို့လည်းပဲကြီးရတယ်တဘောလည်းကြားဆက်ပြီးတော့ကြိုးစားပါဖလားဒီတပွဲတည်းပြိုင်တာမှမဟုတ်တာနော်အောင်မြင်ခြင်းပန်းနိုင်ဆိုတာမင်းတို့လိုပြိုင်ဆိုင်သူတွေကြိုးစားသူတွေအတွက်စိုက်ထူထားတာပါလို့ဒီလိုပြောပါတယ်အကုန်လုံးနှစ်တွဲသလုံးကောင်းပါတယ်ဗျာအားလုံးကျေးဇူးတင်ပါတယ်အလဲကတယ်လူကြီးပြေဥပေါ်ဦးကလေးတွေကိုသင်ချန်ပေးပါဦးခင်ဗျာဒီပွဲကတော့ပေါ်ဝါမကူရေးမရှူပါနှစ်တွဲသလုံးချိုက်ဒေါင်းတူမောင်းတူစိုက်တူတွေပေါ့နော်လေတရေမျက်နှာအစအရင်ပွဲမှာသားပြည့်ချစ်ပြောသလိုပေါ့ခိုက်တတ်တယ်ဆိုတာဟိုလိုခိုက်ပြောတာမဟုတ်ဘူးလူကြီးခိုက်ဖြစ်သွားတာဒီပွဲမှာကြည့်လို့ကောင်းပါလေလူငယ်ပီပီလေးပေါ့သူခေါင်းစဉ်တယ်လဲအောက်ကသွားတယ်ခေါင်းနောက်အားကြတော့သားတို့ကတားတယ်လေပြက်လုံးကတော့သူလူကိုလိုပါပဲဂွင်းကြီးကြတော့သားတို့ကနည်းနည်းသဘောကျခင့်မိတယ်ဒါပေမဲ့အလုံးအစာဆုံးကြည့်လိုက်တော့ဒီခေါင်းစဉ်ရဲ့အောက်မှာသွားတာသားတို့ကရောက်သွားတယ်။ကိုမိုးတိန်ပြောသလိုသားတို့အမြဲပြိုင်နေရမှာကြိုးစားစေပါ။ခေါင်းပါလေတော့တော်တော်လုံးကျေးဇူးပါဗျ။ဟိုကဥပမာကလေးတွေကိုအကြံပြုပါဦးခင်ဗျာ။မောင်ဖြစ်ချင်းမဆိုးပါဘူး။ခေါင်းနောက်ဆိုတာခေါင်းပါလေ။သို့တော်လည်းလူရှင်လုံးနဲ့မတူပါဘူး။မင်းသားမန္တလေးသိန်းစုံနဲ့တူနေပါလား။အပိုခေါင်းလာတော့ဆန်းစစ်။သူကီးနဲ့သူဆိုတာဗျ။ဆိုင်းနဲ့သူကီးနဲ့သူကီးတယ်။သ
都到来你看到也我把那咱们人类我家家那那帮出来嘛嘞啊了枪毙原因的哎呀那弄到了啊那把家来说了我第三条解妙嘛哎你这都阿龙对香港的澳个旅行到的呀那边了你这都撇撇了的阿龙撇撇马云这里就跳撇了但你这都撇撇了嘛无变不撇了吧你这蒙山在哎呀所有的变的的我没在那桌子上多少讲的你这呀啊我掉的屁呀了说了那钱你这边啊了你这特别的就在别吧哦我说我刚路不那么好讲讲别了吧阿龙干嘛嘞接着这么哎，你看这咯，这咯，苏伯伯是什么 ？OK， 过年的狗尾巴，到处溜这边，谁冇抓娃了，配烤娃了，看没？葫芦，买点啊，来找比比啊，不要吃别别的。คนดีกูบริวทุกเวชเจ้าตัวที่ชี้ทีเดียวทีมงานเนี่ยน่าพิจารณาเขาเนี่ยฮาตาพิญญาสวยอีมะตุเตมีมาฮาตาพิญญาสวยอีมะตุเตมีมาแต่เสียใจมาดังยาบุญยีเลจามยาเนี่ยดูชีโนซ่ามาเปลี่ยนอีนิบามยาฮ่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 าSDA Star, do she feel? Do she?